ော့ဒီတဘာဝဘေးလို့ပြောပြီးဆိုရင်လည်း तू ကဒီတိုင်းပြဟိုပြစ်ထားလိုက်လို့ရတဲ့ဟာမျိုးတော့မဟုတ်ဘူးပြတကယ်တမ်းတဘာဝဘေးဆိုတော့ဘယ်သူမှတော့ရှောင်လွှဲလို့မရတာမှန်တယ်ဒါပေမဲ့လည်းတကယ်တမ်းကြုံလာတဲ့အခါမှာထိခိုက်နစ်နာမှုအ ਨੇ ဆုံးဖြစ်အောင်ကျွန်တော်တို့ဘယ်လိုကြိုတင်ကာကွယ်မလဲနော်ဘယ်လိုကြိုတင်ပြီးတော့ဒါစီမံမလဲဒါတွေကအရေးကြီးတယ်ပြနော်အဲ့တော့အဲ့ဒီဟာတွေကတကယ်တမ်းကြတော့ဒါအစိုးရတိုင်းအစိုးရတိုင်းဟာဒါတွေကိုတိကျလှုပ်ကြရတယ်ပြနော်အဲ့တော့အကြံဖက်ဆေးဥဆိုတော့တည့်ရတဲ့အချိန်မှာ तू ကအစိုးရဖြစ်ချင်တာသာရှိတာ။ဟောအစိုးရဖြစ်ချင်တာရှိတယ်။ဟိုတိုင်းပြည်ရဲ့အာဏာကိုဒါမတရားလုယူထားတယ်။ဒါပေမဲ့သူ့မှာအစိုးရဖြစ်နိုင်တဲ့အခြေအနေသူ့မှာမရှိဘူး။ဒါပေမဲ့အစိုးရလုပ်တယ်ဆိုလောက်ရတယ်ဆိုလွယ်တာမှမဟုတ်တာဗျာနော်။ဒါတော်တော်လေးကိုကတ်အကဲကဲလုတ်ကင်ဆောင်ရကြရတာလေနော်။အဲ့တော့အဲ့ဒါလည်းသူ့မှာအဲ့အစွမ်းအစလည်းသူ့မှာမရှိဘူး။နောက်တစ်ခုအရေးကြီးဆုံးကတော့စေတနာပဲဗျာနော်။အစိုးရဆိုတာကိုတိုင်းသူပြည်သားပေါ့နော်။ကိုကိုပြင်တင်မြှောက်ထားတဲ့တိုင်းသူပြည်သားတွေရဲ့အကျိုးစီးပွားဒီတိုင်းသူပြည်သားရဲ့အသက်အန္တရာယ်ဒါတွေကိုကူညီစောင့်ရှောက်ရမယ်နော်ကာကွယ်ရမယ်ပေါ့ဒါကအရေးကြီးဆုံးအဲ့စေတနာပေါ့အဲ့စေတနာရောရှိတာအဲ့စေတနာလည်းခေါင်းပါတယ်မရှိဘူးမရှိဘူးအဲ့တော့ तू ကအရှင်းရှင်းလေးပြပြည်သူတော်မှဒါရန်သူလိုသဘောထားပြီးတော့နော်ဒါငါတို့နဲ့မတူတဲ့ပြည်သူတွေအကုန်လုံးငါတို့ရန်သူဆိုတဲ့ပုံစံမျိုးနဲ့တော့ဒါသူရှေ့ရမှာမိကုန်းနေမှာလည်းပြောထားတော့တော့သူ့မှာအဲ့စေတနာလုံးဝမရှိဘူးအဲ့တော့ဘာဖြစ်လဲဆိုတော့ခုနကရှေ့မှာပြောခဲ့တယ်ကြိုတင်ကာကွယ်မှုပဲဘာမှမလုပ်ခဲ့အော်ဒီမုံတိုင်းကကျွန်တော်လေ့လာထားတဲ့လို့ဆိုရင်ဒီဩဂတ်စ်လ30ရက်နေ့တည်းကသူကဒီစပြီးတော့သူကလေဗီယာနဲ့ရောင်းဝယ်ဖြစ်တယ်။အဲ့ရနေမှတစ်ဆင့်ကျွန်တော်ဒီမြန်မာနိုင်ငံအရှေ့ဘက်ကိုဝင်တယ်။ဝင်တဲ့အခါမှာလည်းကျွန်တော်တို့ရှိရမဝင်ငယ်မှာဒီ BNN ကိုကျွန်တော်တို့ဖြတ်တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ပြောရမယ်ဆိုရင်ကျွန်တော်တို့တဲ့ဝင်တာတော့72ပတ်ဝန်းကျင်ပေါ့။အဲ့တော့ကျွန်တော်တို့အချိန်တပတ်နေပါလောက်ပေါ့နော်။တပတ်နေပါလောက်အချိန်ရတဲ့သဘောလို့ကျွန်တော်တို့ကတော့မြင်တယ်။အဲ့တော့ဒီကာလမှာကျွန်တော်တို့ပြင်ဆင်မှုတွေအကျိုးတင်သတိပေးမှုတွေဒါတွေလုပ်ဖို့လိုတယ်။အထူးသဖြင့်တော့ဒါပြည်သူလူထုကိုလိုအပ်တဲ့နေရာတွေဘယ်နေရာဘယ်မုံတိုင်းဘယ်နေရာဖြတ်မလဲဖြတ်တဲ့အခါမှာဘယ်နေရာတွေကတော့ဘယ်လိုအခြေအနေရှိနိုင်လဲဒါတွေကိုပြည်သူတွေကွက်ကွက်ကွင်းရှင်းလင်းလင်းမြင်အောင်ဟိုတာမန်မိုးလေဝသကြေညာနေုံနဲ့တော့မရဘူးဗျာ။နော်ဒီထက်ပိုတဲ့ warning ပေါ့ဗျာ။နော်တကယ်ကိုမုံတိုင်းသတိပေးမှုရေးကြီးမှုသတိပေးချက်ဒါမျိုးတွေကိုတခြားလုတ်ပြီးတော့လိုအပ်ရင်ပြည်သူတွေအစုလိုက်အပြုံလိုက်ရွှေ့ပြောင်းတာမျိုးတွေဒါလုတ်အောင်ပါပေါ့နော်။အဲ့တော့ဒါတွေလုတ်ခဲ့လာဆိုတော့ဘာတစ်ခုမှမလုတ်ခဲ့ဘူး။ဘာတို့ကအဲ့တော့တေချာတစ်ခုကတော့ကြိုတင်ကာဝယ်မှုကြိုတင်ပြင်ဆင်မှုကြိုတင်သတိပေးမှုဒါတွေအကုန်လုံးကိုစေအုပ်စုမဲအောင်လိုင်းကပြက်ကွက်တယ်။ဟောပြက်ကွက်မှလည်းတေချာတယ်ဘာလို့လဲသူ့မှာဒါကိုစိတ်ဝင်စားဖို့သူ့မှာအစီအစဉ်မရှိဘူးသူ့မှာအခြားအလုပ်တွေနဲ့အထူးသဖြင့်တော့အဲ့ကာလမုံတိုင်းအချို့ကာလမှာစက်တင်ဘာလအစမ်းလောက်မှာနော်ဒီတစ်ဖက်လောက်အတွင်းမှာဒီလေကြောင်းဖုံးကျဲမှုတောက်လျှောက်အများကြီးလုပ်တယ်အချိန်အများကြီးလုပ်တယ်။သူ့မှာအဲ့ဒါပဲစိတ်ဝင်စားနေတာစီဘလို့ရအောင်လုပ်မလဲဘုံပဲနားတော့ကြည့်ရမယ်ဒါဟုတ်ပဲသူအအောင်ဆိုင်တဲ့ကြောင့်သူတေချာဒီဘက်ကိုလုံးဝသူလှည့်လဲမလှည့်အောင်လှည့်ခြင်းသိတဲ့သူမရှိဘူးအဲ့နောက်ဒုတိယတစ်ချက်တကယ်ဖြစ်လာပြီတကယ်ဖြစ်လာတဲ့အချိန်မှာလဲเนาะဖြစ်ချင်းမှာပဲကျွန်တော်တို့အများကြီးလုပ်လို့ရတယ်ကွာဟုတ်ပါเนาะကျွန်တော်တို့ဟိုလှေတွေလိုတယ် speed boat တွေလိုတယ်လိုအပ်ရင်ကျွန်တော်ဟယ်လီကော်ပတာသုံးရမယ်เนาะတော့ time back ကဟယ်လီကော်ပတာတော့မှဒီဘက်တချီလိုက်ပါတချီလိုက်ဘက်ကိုလာပြီးတော့စားတဲ့အခါကြီးပေးတာတွေကျွန်တော်တို့တွေ့တယ်အခုချိန်ထိဒီမရောက်နိုင်တော့အိုးစုဟယ်လီကော်ပတာတုံးတာမတွေ့ဘူးเนาะအဲ့တော့ဝယ်ထားတဲ့ဟယ်လီကော်ပတာရှိတယ်ကျွန်တော်တို့ဒီဒေါ်စန်းစုကြည်လက်ထက်တုံးကကျွန်တော်တို့ဒီတဘာဘေးရနေရာတွေအတွက်အဓိကသုံးဖို့အတွက်ဆိုပြီးဟယ်လီကော်ပတာဝယ်ထားတယ်အဲ့ဒီဟယ်လီကော်ပတာဝယ်လို့ဆိုပြီးတော့ပဲအဒီကိုအဲ့အမှုတော်ထည့်ထားသေးတယ်အဲ့တော့ပြောချင်တာကဟိုရမုံငွေတွေလည်းရှိတယ်ဒီအတွက်เนาะအဲ့ဒါပေမဲ့အဲ့ဒါတွေအကုန်လုံးကိုတို့ဘာမှမတုံးကျွန်တော်ထင်တယ် तू လေးရင်စီပဲအကုန်ခံမယ်ဒီအတွက်ကို तू ဟိုဘက်မှာလေးရင်စီညော့မယ်လေเนาะအဲ့တော့ရှောက်မ तू ဒါတွေလည်းလေးချောင်းလည်း तू မတုံးဘူးလေးရင်တွေတော့တောက်လျှောက်တက်နေတယ်နေ့တိုင်းဟယ်လီကော်ပတာလည်းတောက်လျှောက်တက်နေတယ်ဒါပေမဲ့ရေပေးလာခဲ့တာတော့မဟုတ်ဘူးဘုံကျဲဘုံကမှသွားပြီးတော့ဘုံကျဲတဲ့ကိစ္စတွေပဲလုပ်နေတာเนาะအဲ့တော့တေချာတယ်ဒီမှာသူသွားပြီမလုပ်နိုင်ဘူးเนาะတတိယတစ်ခုဒီတိုင်းနဲ့ပြီးသွားမှာအခုပြည်သူတွေကတရွာလုံးပြောက်ကုန်တာကွာဟုတ်ကဲ့တရွာလုံးပြောက်ကုန်တာအိမ်တွေလည်းဘာမှမရှိတော့လေတွေလည်းဘာမှမရှိတော့ဘူးအဲစိုက်ပျိုးဖို့ကျွဲတော်တိရစ္ဆာန်တွေလည်းဘာမှမရှိတော့လူတော်မှအသက်လူကြီးပြေးကြတာမိသားစုတွေလည်းလူမစုံတော့ဘူးအဲ့တော့ဒီလိုအခြေအနေဖြစ်နေတဲ့အချိန်မှာမဖြစ်မနေကိုပြန်လဲထူထောင်ရေးတွေလုပ်ကြရတော့ဒီနေရာမှာဒီပြည်သူတွေကိုပြန်ပြီးထူထောင်ဖို့ဆိုအိမ်တစ်လုံးစောက်ပေးလိုက်အောင်လည်းမရဘူးဒီလူတွေရဲ့ဘဝရည်ရည်ဒီလူတွေရဲ့စားဝင်တွေဒါတွေကိုဘယ်လိုစောင့်ရမလဲဒါပြန်လဲကြိုးစားကိစ္စတွေအများကြီးလောက်အောင်ဒါတွေလည်းတေချာတယ် तू စိတ်ဝင်စားမှာမဟုတ်ဘူးအဲဒါပေမဲ့တခုတော့ရှိတယ် तू ပတ်စံတော့ तू တောင်းနေပြီစပြီးတော့လူပါလူပါဆိုပြီးတော့အဲဒါပေမဲ့သူ့ကိုလူရင်တော့ဘယ်နေရာရောက်မလဲဒါကတော့အားလုံးတေချာစဉ်းစားကြဖို့လိုမယ့်ကိစ္စပေါ့ဗျဟုတ်ဟုတ်ပါတယ်အဲ့တော့ဒီကုညီကေစေးကြီးမှာတော့ဒါစစ်ကောင်စီဘက်ကတော့ဘာမှမတွေ့ရဘူးပေါ့အဲ့တဖက်ကဒီ NUG ဘက်ကရောကျွန်တော်တို့ဒီတဘောက်ရေးပေးတဲ့ပတ်သက်ပြီးတော့ကုညီရေးတွေဘာကြီးလုပ်နေတာရှိလဲပေါ့အဲ့ကျွန်တော်တို့ကြားတာဆိုလို့ရှိရင်ဒါအကြမ်းဖက်စစ်တပ်ကအဲဒီတော်လှန်ရေးအင်အားစုတွေထိန်းချုပ်တဲ့နေရာတွေကိုဒီကေစေးကြီးကုညီအဖွဲ့တွေကိုပေးမသွားတာတို့ကန့်တတ်တာတို့ဒါတွေလည်းကြားတော့လူသားချင်းစာနာမှုမှာအဲဒီလိုဟိုခွဲခြားတဲ့ပုံစံမျိုးတွေအင်မတန်ရုပ်ပြက်တယ်ပေါ့နော်အဲဒါကြောင့်ဒီပေါ်မှာတော့တုံ့တက်ပြေးပါဦးဗျာဟုတ်
ဟိုပေါ့လူသားချင်းစာနာထောက်ထားရေးဆိုတော့ရှုထောင့်အများကြည့်မယ်ဆိုရင်တော့အဲငါနေရာလူပဲငါလူဟိုဘက်နေရာလူမလူဘူးဆိုတာမလုပ်လို့မရဘူးလေနော်အဲ့တော့ကျွန်တော်တို့ NUG အနေနဲ့လည်းအမှန်တိုင်းပြောရင်တော့တနိုင်ငံလုံးမှာရှိတဲ့ပြည်သူလူထုရှိကိုတတ်နိုင်တယ်မြတ်ရတဲ့နီလန်နဲ့ရသလိုကျွန်တော်တို့ကူညီထောက်ပံ့မှုတွေတောက်လျှောက်တာလုပ်နေတာရှိရယ်ပေါ့နော်အဲဒါပေမဲ့အခုလောလောဆယ်ကတော့အဲဒီဖြစ်တဲ့ဟာကဒီအရှိတ်ဘက်ကဝင်တယ်ဝင်တော့ကျွန်တော်တို့ဒီရှမ်းရှိမယ်ကရင်နေရှိမယ်ကရင်ရှိမယ်ပြီးရင်ပဲခူးနောက်ပြီးတော့ဒီဘက်မန္တလေးတိုင်းပဲပေါ့အဲဒီနေရာတွေကိုအဓိကထိတာဆိုတော့အဲကျွန်တော်တို့အပိုင်းနေလဲပါတယ်ကျွန်တော်တို့ NUG နဲ့ဒေါ်လိုင်းအင်အားစုတွေစုံမထားတဲ့နယ်မြေတွေပါတယ်လို့အများစုကတော့ဒီအကြမ်းဖက်စစ်တပ်ရဲ့စုံမမှုနယ်မြေတွေမှာဖြစ်တယ်ပေါ့နော်ဖြစ်တယ်ဒါပေမဲ့လည်းကျွန်တော်တို့ကတော့အကုန်လုံးကျွန်တော်တို့ဒါချိတ်ဆက်ပြီးတော့ဒါဆောင်ရွက်နေတာရှိတယ်အဲ့တော့ကရင်နီမှာဆိုရင်လည်းပဲဒါအဲစစ်တပ်သား18ဦးပေါ့နော်စစ်တပ်သား18ရောက်တော့ကျွန်တော်တို့ဒါကူညီကယ်ဆယ်မှုလုပ်နေရင်းနဲ့အဲကျွန်တော်တို့အသက်ဆုံးရှုံးခဲ့ရတာတွေလည်းရှိတယ်ပေါ့အဲ့တော့ NUG အနေနဲ့ကတော့ဒါဒီလိုကူညီကယ်ဆယ်မှုတွေလုပ်တယ်လို့သူ့ဘက်မှာကြတော့သူကအန်ယူဂျီနဲ့နေရတယ်မဟုတ်ဘူးဒီလားသူကကျွန်တော်တို့ကြားရတဲ့သတင်းအရတော့ဒီအခုငွေအလွှဲပြောင်းပေါ့နော်အလုတ်တဲ့နေရာမှာတော့မ FLOD flag ဆိုတဲ့စကားလုံးပါရင်အဲ့အကောင့်တွေကို live ဖမ်းနေတယ် live ပိတ်နေတယ်ဆိုတာမျိုးကျွန်တော်ကြားရတယ်ပြောချင်တာကတော့ဗျာဒီရေဘေးနဲ့ပတ်သက်ပြီးရလာပြန်အလှူငွေသူ့အိတ်ထဲပဲထည့်ချင်တာနော်ဒီအန်ယူဂျီကိုလည်းမသွားသေးရင်ဒေါ်လာအင်းဘက်လည်းဒေါ်လာအင်းအားစုတွေဘက်လည်းမသွားသေးရင်အဲ့လိုပဲ CBOCS ဆိုလို့ရှိတယ်သူကမသွားသေးရင်ပတ်စံတွေကုန်သူ့ရှိတာထည့်ပေါ့ဒါပေမဲ့ပြည်သူကတော့ညီတယ်နော်ကျွန်တော်သတင်းတစ်ပုဒ်ဖတ်လိုက်ရတယ်အလူငွေတွေကောက်ခံတဲ့ဌာနသူတို့ရှိတယ်ဒါပေမဲ့အခုချိန်ထိဘာလူငွေမှတပြားမှသူတို့ရှိဘူးဘယ်သူမှလာမလူဘူးပေါ့နော်ရုပ်ကြည့်မှုမရှိရုပ်ကြည့်မှုမရှိတော့လာမလူဆိုတာမျိုးတွေလည်းဒါကြားရတယ်ပေါ့နော်အဲ့တော့ဒီလိုအနေထားတွေသူတို့ကလုပ်တယ်အဲ့တော့ NUG ကတော့ကျွန်တော်တို့ကကကူညီကယ်ဆယ်မှုတွေအပြင်เนาะကျွန်တော်တို့ဒီသတင်းထုတ်ပြန်မှုတွေပေါ့နော်မုံတိုင်းနဲ့ပတ်သက်တဲ့သတင်းထုတ်ပြန်မှုတွေမိုးလေဝသနဲ့ပတ်သက်တဲ့သတင်းထုတ်ပြန်မှုတွေတကယ်ပညာရှင်တွေနဲ့ကျွန်တော်တို့ပေါင်းဆက်ပြီးတော့ MOHADN ပေါ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲဝန်ကြီးဌာနရဲ့ page တွေနောက်ပြီး NUG ရဲ့ page တွေ website တွေနောက်အခြားသောကျွန်တော်တို့ရဲ့ PPTV Radio NUG စတဲ့နားကြောင်းတွေနောက်ပြီးတော့အခြား independent media တွေနဲ့ချိတ်ဆက်ပြီးတော့ဖြစ်ဖြစ်ပေါ့နော်ကျွန်တော်နီလန်းပေါင်းစုံနဲ့ဒီသတင်းစကားတွေကိုကျွန်တော်တို့ဒါအမြဲတမ်းအပြည်သူကိုပေးနေတယ်အဲ့လိုပဲဒါကျွန်တော်တို့ရဲ့ပြည်တော်သူဝင်ကြီးတော်ဝင်းမြတ်ရေးဆိုရင်လည်းပဲဒါသူပြောထားတာရှိရဲအဲ့လိုပဲကျွန်တော်တို့ပြည်တော်သူဝင်ကြီးလည်းဒီရေဘေးနဲ့ပတ်သက်ပြီးတော့ပြည်သူလူထုကိုပန်ကြားလောဒါပန်ကြားထားတာလည်းရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတော့တတ်နိုင်တဲ့ဘက်ကအစုံကျွန်တော်တို့လုပ်နေတယ်အဲဒါပေမဲ့နိုင်ငံတကာကလည်းအခုတော့တဖြည်းဖြည်းနဲ့ဒါကူညီမယ်ဆိုတဲ့အနေအထားမျိုးတွေလည်းဒါရှိလာတာဝမ်းသာစရာတွေ့ရပါတယ်ဟုတ်နိုင်ငံတကာဆိုတော့ဆက်ပြီးတော့မေးချင်တာရှေ့မှာကိုနေဖုံးလည်းပြောခဲ့ပါတယ်အဲ့တော့နိုင်ငံတကာတကယ်ခုရပိုင်းမှာအကူအညီတွေဝင်လာတာတွေ့ပါတယ် EU ပါဝင်ပေါ့နော်ကျွန်တော်တို့ဒါအခြားနိုင်ငံကြီးတွေရဲ့ဒေါ်လာတွေတန်းချီပြီးတော့လှူလာရည်လည်းတွေ့တယ်ဆိုတော့တကယ်ပဲဒါတွေကရေဘေးစီကိုရောက်ပါမလားပေါ့ဘာဖြစ်လို့ဆိုတော့ဒါအကြမ်းဖက်စစ်ကောင်စီလက်ထဲကိုသွားထည့်မယ်ဆိုလို့ရှိရင်ရှေ့မှာပြောခဲ့သလိုပဲနော်ဒါတွေဟာစစ်အုံစစ်ဖြစ်သွားနိုင်တယ်နောက်ဒီနေရာကနေတစ်ဆက်သေးပေါ့နော်ဒီနိုင်ငံတကာအနေနဲ့ပေါ့တော်လိုင်းအင်အားစုတွေရဲ့ထိမ့်ချုပ်ထားတဲ့ဒေတာတွေမှာရှိတဲ့ရေဘေးအကူအညီလိုအပ်တဲ့သူတွေစီကိုဒီလိုအကူအညီတွေရောက်ဖို့ဆိုရင်ဒါကိုနေဖုံးနိုင်ငံတကာကိုဒီနေရာကနေဘာပြောချင်လဲဟုတ်ဟုတ်ခုနကမေကွန်းကိုဖြေရရင်တော့တခွန်းနဲ့ဖြေရရင်စိတ်အုပ်စုလက်ထဲသွားထည့်ရင်တော့ပြည်သူတွေရောက်မှာမဟုတ်ဘူးဒါတိတ်ကိုတည်ကြတဲ့ကိစ္စเนาะ तू ကပြည်သူတွေအကူမဲ့ကဲမဲ့နေရာမှာတုံးမှာမဟုတ်ဘူးပြည်သူတွေကိုတတ်မဲ့ဖြတ်မဲ့နေရာမှာပဲတုံးမှာပေါ့เนาะဒါတွေကလည်းပဲမှန်တိုင်းပြောရင်တော့ကျွန်တော်တို့ NUG ပါဝင်တိုင်းရင်းသားဒေါ်လာအင်အားစုတွေအားလုံးကကျွန်တော်တို့အန်တိုနေပြီเนาะအဲ့ဒါကြောင့်မလို့လဲကျွန်တော်တို့ရဲ့ဒီNUG plus KNU နော် KNPB နော် CNF ပေါ့နော်ဒါကျွန်တော်တို့ထုတ်ထားတဲ့ joint statement ရှိတယ်ဒီ joint statement ထဲမှာဆိုရင်နိုင်ငံတကာကိုကျွန်တော်တို့တောင်းဆိုတာအချက်၈ချက်ရှိတယ်အဲ့အချက်၈ချက်ထဲမှာဆိုရင်ဒါကျွန်တော်တို့ဘာတွေပါလဲဆိုတော့ရေဘေးတင်ပြည်သူတွေအညီအမျှဖြစ်ရစေဖို့ပေါ့ခုနကကိုစောပြောသွားတဲ့ဟာပဲနော်တေယုစုဘက်မှာပဲဖြစ်နေတာမဟုတ်ဘူးဒီကျွန်တော်တို့ NUG plus တိုင်းသားဒေါ်လာအင်အားစုစိုးမိုးထင်းထုတ်နယ်မြေမှာလည်းရေဘေးကြုံနေရတာရှိတယ်နော်အဲ့ဒီကြောင့်အညီအမျှရဖို့ကျွန်တော်တို့လိုတယ်ပြီးနောက်တစ်ခုကတော့ကျွန်တော်တို့နဲ့ပူးပေါင်းဆောင်ရွက်ဖို့လိုတယ်နော်ဒီအကြမ်းဖက်ဆေးဥစုလက်ထဲကိုသွားထည့်တာတဲ့စာရင်တော့ကျွန်တော်တို့ NUG နဲ့ဒီတိုင်းသားတော်လိုင်းအင်အားစုတွေနောက်ပြီးတော့အမြေမြေမှာတကယ်လုပ်နေတဲ့ CBOCS တို့ဒီအစုအဖွဲ့တွေရဲ့လက်ထဲကိုဒီငွေကြေးတွေကိုထည့်ဖို့ပေါ့နော်တနည်းနည်းနဲ့ဒီလူတွေနဲ့ချိတ်ဆက်ဆောင်ရွက်ဖို့ပေါ့ငွေကြေးတွေတိုင်းရဲ့မထည့်ရင်တော့မှဒီလူတွေနဲ့ချိတ်ဆက်ဆောင်ရွက်ဖို့ကျွန်တော်တောင်းဆိုတာရှိတယ်။ဟောတတိယအချက်ကတော့အရေးကြီးတယ်ဒီအလှူငွေဒီအကူအညီတွေကိုနိုင်ငံရေးစီရနော်တလွဲအသုံးချတာမျိုးအမြတ်ထုတ်တာမျိုးမလုပ်ရမဖြစ်ရအောင်တတိထားဖို့ဆိုတာမျိုးဒါလည်းသိသိကြတယ်နော်ဒါလည်းတိတ်ကိုလိုအပ်တဲ့ဒါတတိထားရမယ့်အချက်ပဲဘာလို့ဆိုတော့တေးကြတယ်ဟိုကောင်တွေကတော့စည်ရဲအတွက်သုံးပါနော်စည်ရဲအတွက်သုံးပါဘာမှကူညီကယ်ဆယ်ရေးလိုအပ်တာတွေဝယ်မှာမဟုတ်ဘူးသူတို့ကတော့လေရင်စီဝယ်မယ်ဘုံဝယ်မယ်ပြီးရင်ဘုံချဲမယ်ဒေါ်လာလိုနေတာနဲ့သူကဟုတ်တယ်ရဒေါ်လာလိုနေတော့အဲ့ဒေါ်လာနဲ့ခုနသူတို့လိုတဲ့ပစ္စည်းပဲသူတို့ကဝယ်မယ့်သဘောပေါ့နော်အော်ဒီအချက်တွေကျွန်တော်တို့ဒါတောင်းဆိုထားတာရှိတယ်ပြီးရင်ရေဘေးတင်ပြည်သူတွေကိုကူညီထောက်ပံ့တဲ့နေရာမှာလဲအာပွင့်လင်းမြေတာမှုရှိရှိပေါ့ဗျာနော်လျှို့ဝက်လေးလေးဝက်ဝက်ဟိုဆိုလိုတာကဘယ်သူမှမသိလိုက်အောင်လောက်တာမျိုးမဟုတ်ပဲねပွင့်လင်းမြေတာမှုရှိရှိတဲ့လောက်ကြဖို့လေကျွန်တော်တို့ရဲ့ဒီအရှိတ်ချက်ချက်တဲ့မှာ
တောင်းဆိုထားတာရှိပါတယ်အဲ့တော့အခုဆိုရင်လည်းအမှန်တိုင်းပြောမယ်ဆိုရင်တချို့သောအဲ UN အဖွဲ့အစည်းတွေပဲဖြစ်ဖြစ်เนาะဒီကမ္ဘာအဖွဲ့အစည်းတွေပဲဖြစ်ဖြစ်သူတို့တွေကဒီမြန်မာနိုင်ငံတွေကိုဝင်ရောက်တဲ့အခါမှာเนาะတော်လိုင်းအင်အားစုတွေစုံမထိန်းထုတ်ထားတဲ့လမ်းမိုင်းတွေနည်းမြေတွေကိုဖျက်ဆီးသွားလာတာရှိပါတယ်နော်အဲ့အရာမျိုးတွေဆိုရင်လည်းကျွန်တော်တို့ကပုံမှန်လေးလေးကျွန်တော်တို့ ਨੇ ချိတ်ဆက်ဆောင်ရွက်ပြီးတော့เนาะကျွန်တော်တို့ဒီတကယ်ဒီထောက်ပံ့မှုတွေတကယ်လိုအပ်နေတဲ့လူတွေရှိမှာကိုရောက်အောင်ကျွန်တော်တို့ကစီမံဆောင်ရွက်ကြဖို့လိုတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့နယ်မြေတွေကိုကိုယ်တော်ခိုးဝက်ဖျက်ပြီးလည်းပြီးတော့အဲကျမ်းဖက်စေအုပ်စုရှိတဲ့ဘက်ကိုပဲသွားပြီးသူတို့လက်ထဲထည့်မယ်ဆိုရင်တော့အဲဒါကဒါဘလို့မှကိုယ်ချီမှန်းတဲ့ချီမှန်းချက်ကိုဒါရောက်မှာမဟုတ်ဘူးပေါ့နော်အဲ့တော့ဟိုဒီမှာပြောရရင်စေအုပ်စုတခုလည်းမဟုတ်ဘူးတချို့လည်းစေအုပ်စုရဲ့လက်ကင်တို့နော်စေအုပ်စုအလိုကျအတုံးချခံနေတဲ့ဒါဂွန်ဂိုလို့ခေါ်ပါဘူးเนาะကျွန်တော်တို့အရင်တော့ဆိုရင်တော့ဒါ government organized NGO ပေါ့ဒါပေမဲ့အခုကတော့စေအုပ်စုက government တော့မဟုတ်ဘူးဒါပေမဲ့အဲ့လိုမျိုးဂွန်ဂိုအဖွဲ့အစည်းတွေလည်းရှိနိုင်တယ်ပေါ့เนาะဒီလိုအဖွဲ့အစည်းတွေနဲ့တွားပြီးတော့ဆောင်ရွက်ခြင်းအပြင်လည်းကိုယ်ကြီးမှန်းတဲ့ကြီးမှန်းချက်ဖြစ်တဲ့ပြည်သူကိုကူညီမယ်ကယ်ဆယ်မယ်ထောက်ပံ့မယ်ဆိုတဲ့ကြီးမှန်းချက်ကိုမရောက်ဘဲနဲ့အဲ့ဒါရဲ့ပြောင်းပြန်အကျိုးဆက်ပေါ့เนาะပြည်သူလူထုကိုတကယ်ဖိစီးနှိပ်စက်မဲ့ကိစ္စတွေမှာတွားပြီးတော့ကိုယ့်ရဲ့ပတ်စံတွေကိုယ့်ရဲ့လူကူညီမှုတွေကဒါသုံးတာမျိုးဖြစ်နိုင်တယ်ပေါ့เนาะအဲ့တော့ကြောင့်မလို့တကယ်ငွေကြေးတွေမပြည်သူကတကယ်လိုအပ်နေတယ်ဗျာ။နော်အဲ့တော့အဲ့ပြည်သူတကယ်လိုအပ်နေတဲ့ဟာကိုတကယ်ထိရောက်တဲ့ကိစ္စတွေဖြစ်ဖို့အတွက်တော့ကိုကဉာဏ်သုံးပြီးတော့ပေါ့နော်။ဒါအသိဉာဏ်ပညာနဲ့ဘယ်လိုပုံစံမျိုးဆောင်ရမလဲဆိုတော့စနစ်တကျဒီနိုင်ငံတကာအဖွဲ့အစည်းတွေနဲ့တရားသတိထားပြီးတော့ဆောင်ရွက်တဲ့